ဆရာဆရာမတယောက်အတွက်ကျောင်းသားအတွက်တင့်တော်မဲ့ workshop တစ်ခုထုတ်နိုင်ဖို့အတွက်အချိန်အတော်လေးယူရပါတယ်။ workshop တစ်ခုထုတ်ဖို့ဆိုရင်ပုံတွေရှာရမယ်။ရှာထားတဲ့ပုံတွေကို download ဆွဲရမယ်။ပြီးရင်တစ်ခါ office word ထည့်ပြီးစာတီစာရေးလုပ်ရမယ်။ပြီးသွားရင်အဲ့ဒီ workshop ကို review လုပ်ပြီးတာနဲ့မှားတာအဆင်မပြေတာရှင်အစ်စ်ပြန်လုပ်ရပါတယ်။အတန်းချိန်များတဲ့ဆရာဆရာမဆိုရင် workshop တစ်ခုဖန်တီးဖို့ဆိုရင်ပိုဒုက္ခများပါတယ်။ဒါအတွက်ကြောင့်ဒီ video မှာတော့ workshop တွေကိုအလွယ်တကူအခမဲ့ download ရမယ့် website တွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်။ website link တွေကိုဒီ post လေးရအောင်မှာပေးထားပေးပါတယ်။တခုချင်းနေဝင်ကြည့်ပြရနဲ့ကိုနဲ့တင့်တော်တဲ့ workshop ကို download ဆွဲပြီးအသုံးပြုနိုင်မှာပဲဖြစ်ပါတယ်. Thanks for watching. Happy teaching. See you in the next video. Bye bye.